လူတော်တော်များများကဂျပန်မှာအလုပ်လာလုပ်တော့မယ်ဆိုလို့ရှိရင်ပေါ့နော်ဂျပန်စကားပြောနိုင်မှာလုပ်ငန်းခွင်တွေမှာအဆင်ပြေမယ်လို့တော်တော်များများယုံကြည်ကြတယ်ပေါ့နော်ဒီချက်ကလည်းဘာဖြစ်လို့လဲဆိုလို့ရှိရင်ဂျပန်လူမျိုးတွေတော်တော်များများကဂျပန်စကားအလွယ်ပြီးတော့ကျွန်တော်အင်္ဂလိပ်စကားတွေပါသူကတိတ်ပြီးတော့မသုံးကြဘူးပေါ့နော်အဲ့လိုမျိုးဆိုတော့ဂျပန်စကားရမှအဆင်ပြေမှာမဟုတ်လို့ရှိရင်လုပ်ငန်းခွင်တွေမှာအခက်အခဲတွေအများကြီးရှိနိုင်တယ်လို့လူတော်များများထင်ကြတယ်ပေါ့နော်ဒါပေမဲ့ကျွန်တော်အတွက်တော့ဂျပန်စကားဆိုတာတဲ့အရေးသုံးပါးနားလေကွာပို့ပြီးတော့အရေးကြီးတယ်ပေါ့နော်ဥပမာဂျပန်တွေကအလုပ်ကိုဘယ်လိုလုပ်လဲဘယ်လိုပုံစံမျိုးဆိုလို့ရှိရင်သူတို့သဘောကျလဲဆိုတာကိုပို့ပြီးတော့နားလေလေဆိုလို့ရှိရင်ဂျပန်စကားမတက်လေလုပ်ငန်းခွင်တွေမှာအများကြီးအဆင်ပြေနိုင်တယ်လို့ကျွန်တော်ထင်နေပေါ့နော်ကျွန်တော်ဥပမာတစ်ခုပြောပါတော့ဂျပန်လူမျိုးတွေကဥပမာကျွန်တော်လုပ်ငန်းခွင်ထဲမှာဆိုလို့ရှိရင်သူတို့ကအငိမ့်ထိုင်နေတော့သဘောမကျဘူးနော်ဥပမာစားတောက်ဆိုင်တစ်ခုမှာအလုပ်လုပ်မယ်ဆိုလို့ရှိရင်ကျွန်တော်လူကြတဲ့အချိန်နဲ့လူမကြတဲ့အချိန်ဆိုတာရှိတယ်ဗျာသိရမလားဥပမာ customer အများကြီးရှိနေတဲ့အချိန်မှာတော့ကျွန်တော်အလုပ်တွေအရန်လုပ်ကျွန်တော်ပကံတွေပါစီချက်ပြုတ်တိုင်းလုပ်ကြရဆိုပေမဲ့ customer နေတဲ့အချိန်မှာကျတော့အလုပ်မရှိဘူးပေါ့နော်အဲ့ဒီလိုအလုပ်မရှိတဲ့အချိန်မှာလေဂျပန်လူမျိုးတွေကရက်ပြီးတော့ဒီတိုင်းပဲထိုင်နေတာပဲဖြစ်ဖြစ်တကယ်ချင်းနေနဲ့စကားပြောနေတာဖြစ်အဲ့လိုမျိုးသူတို့ကမကြိုက်ဘူးပေါ့နော်အဲ့ဒီလိုအချိန်မျိုးမှာကိုကအဲ့ဒါမျိုးမလုပ်ဘဲနဲ့ဥပမာတစ်ခုခုတန်ရှင်းလုပ်နေတာတို့ဖုံတုပ်နေတာတို့ဘာတုပ်နေတာတို့အဲ့ဒါမျိုးလုပ်တာကိုသူတို့ကပို့ပြီးအမြင်ကြီးတယ်ပေါ့နော်ဥပမာအဲ့လိုလုပ်စရာတစ်ခုမရှိရင်လေဥပမာဖုံတုပ်နေတာတို့ဒါမှမဟုတ်တစ်ခုခုပေါ့နော်ညစ်ပတ်နေတာကိုစေးကြောနေတာပေါ့တစ်ခုခုအဲ့လိုမျိုးလုပ်နေတာကိုသူတို့ကပို့ပြီးအမြင်ကြီးတယ်ပေါ့နော်အဲ့ဒီလိုပေါ့နော်ဂျပန်လူမျိုးတွေကဥပမာအလုပ်တစ်ခုလုပ်မယ်ဆိုလို့ရှိရင်ခတ်တုပ်တုပ်လေးလုပ်တာသဘောကျတယ်ပေါ့နော်ဥပမာလမ်းလျှောက်နေတုပ်တုပ်အဲ့လိုတစ်ခုလုံးရှင်တုပ်တုပ်နည်းနည်းပြတိပြရပုံစံလေးပေါ့နော်အဲ့ဒီလိုမျိုးလူမျိုးတွေဂျပန်တွေကလည်းတော်တော်လေးအဲ့ဒီလိုမျိုးတွေလုပ်ကြတယ်ပေါ့နော်ဘာလို့လဲဆိုတော့ဒါသူတို့အလုပ်ကိုဘလောက်အားကျိုးမှန်တက်လုပ်တာဘလို့ပုံစံမျိုးအဲ့ဒီလိုမျိုးလုပ်ပြရဆိုလို့ရှိရင်တထေးရဲ့အမြင်မှာအဲ့ဒီလိုမျိုးမြင်နိုင်နေပေါ့နော်ပြီးတော့ကျွန်တော်တို့အလုပ်မရှိရင်ဒီတိုင်းရက်နေတာကိုသူတို့မကြိုက်ဆိုတာဘာဖြစ်လို့လဲဆိုတော့ဂျပန်မှာကျွန်တော်တို့လာစာနဲ့ပြီးတာမဟုတ်မြန်မာနိုင်ငံမှာဆိုလို့ရှိရင်အလုပ်တွေတော်တော်များများပေါ့နော်တော်တော်အကုန်လုံးပါပဲအဲ့လိုလာစာနဲ့ပြီးတာဥပမာတစ်လကို4-5သိန်းဆို4-5သိန်းပေါ့နော်ဂျပန်မှာကြောက်အဲ့လိုမဟုတ်ကျွန်တော်နိုင်ကြီးနဲ့ပြီးတာပေါ့နော်အလုပ်တော်တော်များများပေါ့နော်နိုင်ကြီးနဲ့ပြီးတာဥပမာတစ်နာရီကိုကျွန်တော်တို့မြန်မာငွေ3သိန်းပေးမယ်ဆိုလို့ရှိရင်သူတို့ကအဲ့လိုနိုင်ကြီးနဲ့ပြီးတာပေါ့နော်အဲ့လိုနိုင်ကြီးနဲ့ပြီးတာဖြစ်တဲ့အတွက်သူတို့ဘက်ကလည်းအဲ့လိုကိုတစ်နာရီအလုပ်ရှိမရှိကျွန်တော်တို့ပတ်စံပေးရတာဖြစ်တဲ့အတွက်သူတို့ဘက်ကလည်းမြင်နေပေါ့နော်အဲ့လိုအလုံးမရှိတဲ့အချိန်မှာကိုကအဲ့လိုတစ်ခုခုရက်နေတာပဲဖြစ်ဖြစ်စကားပြောနေတာပဲဖြစ်ဖြစ်အဲ့လိုမျိုးဆိုလို့ရှိရင်ဒါကိုလည်းတထေးဆိုလို့ရှိရင်သူ့နေရာနေဝင်ပြီးကြည့်လိုက်လို့ရှိရင်အမြင်မကြည့်ဘူးလားသိမလားအဲ့လိုမျိုးဆိုတော့ဂျပန်မှာအလုပ်ရှိမရှိအဲ့လိုမျိုးအလုပ်လုပ်နေရလေးကိုသူတို့ပို့ပြီးတော့သဘောကျတယ်ပေါ့နော်ပြီးတော့လုပ်ငန်းခွင်ထဲမှာဂျပန်လိုနားလည်ဖို့ကအချိန်အများကြီးပေးကြမလို့လို့ထင်တယ်ပေါ့နော်ဥပမာ4-5-6 လလောက်ဆိုသူတို့ပြောတာတွေကသဘောပေါက်တယ်ပေါ့နော်ကျွန်တော်ပြောတာသူတို့ပြောတဲ့စကားလုံးတွေနားလည်ချင်မှနားလည်မယ်ဒါမှမဟုတ်ဆိုရင်သူတို့ပြောလိုက်တာနဲ့သူတို့ကဘာကိုခိုင်းချင်တယ်ဘာကိုဖြစ်စေချင်တယ်ဆိုတော့ကျွန်တော်တို့ကသဘောပေါက်တယ်ဗျာသိရမလားအဲ့ဒီလိုမျိုးဖြစ်လာတဲ့အထိအလုပ်ငန်းခွင်ထဲမှာဂျပန်စာနားလည်သဘောပေါက်လာမယ်ပေါ့နော်အဲ့ကြောင့်ကျွန်တော်ပြောချင်တာဗျာဂျပန်စကားနားလည်ဖို့ကမခက်ဘူးအဲ့လိုပေါ့နော်လုပ်ငန်းခွင်ထဲမှာသူတို့မျက်စိထဲမှာဒီလူကဘလောက်အလုပ်ပေါ်ဘလောက်စူးစမ်းပြတယ်ဘလောက်လုံနိုင်ပြတယ်အဲ့ဒီလိုမျိုးမြင်ပေးနိုင်ဖို့ပို့ပြီးတော့အရေးကြီးတယ်ပေါ့နော်ဂျပန်စကားတိုးတက်လာကိုယ့်အနေကိုတင်ယူလာလို့ရတယ်ဗျာအဲ့ဒီစိတ်တက်လေးပေါ့နော်အဲ့လိုဂျပန်မှာကိုကအသားကြောင်အဲ့လိုဂျပန်လူမျိုးတစ်ယောက်ပုံစံမျိုးဖြစ်အောင်ဆိုပြီးတော့ကိုကစူးစမ်းပြီးတော့နေပြတယ်ကိုကဂျပန်လူမျိုးမဟုတ်ပေမဲ့လည်းသူတို့လိုလူမျိုးလောက်နီးနီးပေါ့နော်အလုပ်ကိုစူးစမ်းပြတယ်အလုပ်လုပ်ပြတယ်ဆိုလို့ရှိရင်ဂျပန်လူမျိုးတွေကကိုယ့်အပေါ်မှာဒါအထင်ကြီးတယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်ပြောချင်တာဒီဂျပန်စကားအရင်မရတဲ့ညီကိုတွေလည်းဂျပန်ကိုအလုပ်လာလုပ်တော့မယ်ဆိုလို့ရှိရင်ငါကဂျပန်စကားအရင်မရဘူးဆိုပြီးတော့နော်ဂျပန်မှာအဲ့လိုလုပ်ငန်းခွင်တွေမှာအဆင်မပြေနိုင်ဘူးဆိုပြီးတော့တိတ်ငယ်မနေပဲနဲ့ကျွန်တော်ပြောချင်တာပေါ့နော်ဒါကျွန်တော်အတွေ့အကြုံနဲ့ပြောတာပေါ့နော်ဂျပန်စကားကလည်း90%အရေးကြီးလို့ကိုကလုပ်ငန်းခွင်ထဲမှာအရင်သုံးပါနားလည်ဖို့ကလည်း90%အရေးကြီးတယ်လို့ကျွန်တော်ထင်နေပေါ့နော်ဒါကတော့ကျွန်တော်ရဲ့အတွေ့အကြုံလေးနဲ့ကျွန်တော် sharing လုပ်ပေးလိုက်တာပဲဖြစ်ပါတယ်ဗျဟုတ်ကျွန်တော်ဗီဒီယိုလေးအဆုံးထိကြည့်ပေးဖြစ်ကျေးဇူးများတင်ပါတယ်ခင်ဗျာ